အားလုံးမင်္ဂလာပါဒီနေ့ unboxing လုပ်ပြီးမဲ့ဖုန်းလေးကတော့ကျွန်တော်တို့မြင်ယုံနဲ့ကြွေသွားနိုင်တဲ့ဖုန်းတစ်လုံးဖြစ်တဲ့ Galaxy Z Flip 5လေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ်များသောအားဖြင့်ကျွန်တော်ဗီဒီယိုတွေကိုကြည့်ရတဲ့သူတွေဆိုတော်တော်များသိပါလိမ့်မယ်ပေါ့နော်ကျွန်တော်ပြောရင်ဘာ specification တွေပါတယ်ဘယ်လိုတွေပါတယ်ဆိုအသေးစိတ်ကျွန်တော်မြင်နေပြောတတ်တဲ့သူတယောက်ပေါ့နော်ဒီကြဒါပေမဲ့ဒီဖုန်းကကြတော့ကျွန်တော်ကနေပြီးတော့ဟာဘာတွေပါပါတယ်ဘယ်လိုတွေပါပါတယ်ဆိုပြီးတော့ညွှန်းပြီးတော့ပြောစရာမလိုတဲ့ဖုန်းလို့ပြောလို့ရတယ်။ဘာလို့ဆိုတော့ဒီဖုန်းရဲ့ပုံစံ innovation လုပ်ထားတဲ့နည်းပညာဘာညာအထွေထူးပြောစရာမလိုဘူး။ရှိမှလည်းပြောတဲ့အတိုင်းဒီ Z Flip 5ကဘာတွေတိုးတက်လာတာလဲအရင်ဆုံးပြောချင်တာကကျွန်တော်တို့တိစောက်ပုံ big quality ဘိုင်းကတော့တော်တော်တိုးတက်လာတဲ့ဖုန်းတစ်လုံးလို့ပြောလို့ရတယ်။အရင်တော့ကကျွန်တော်တို့ Z Flip တွေကဒီခောက်ချိုးတဲ့နေရာကြီးမှာအပြစ်ခောက်လို့မရဘူးပေါ့ဗျာ။နည်းနည်းဟောင်းလောင်းပေါက်ကြီးဖြစ်ပြီးတော့မြင်နေရတဲ့အနေအထားတစ်ခုမှာသူရဲ့ big quality ဘိုင်းဟာဒီနှစ်မှာမြင်တွေ့တဲ့အတိုင်းပဲလုံးဝအစိဖြစ်သွားပြီးတော့တော်တော်ဟိုကြစ်လစ်နဲ့ big quality ကိုလုံးဝအမှားအနည်းဆုံးတိစောက်ထားရဲဆိုပြီးတော့Samsung ကကြွေထားတယ်ပေါ့နော်တော်တော်လေးမိုက်လာတယ်နောက်ထပ်အမိုက်ဆုံးချက်က cover screen ကျွန်တော် Z Flip 4မှာ 1.9 inch ပဲရှိရဲ့ cover screen ကိုမချီနှက်တဲ့သူတွေအတွက်ကတော့ဒီနှစ်မှာတော့ cover screen ကို 3.4 inch super AMOLED display ကိုတက်ဆင်ပေးလိုက်တာဟာလုံးဝ perfect ဖြစ်သွားပြီးတော့မနှစ်ကထက်ပုံမကောင်းမွန်တဲ့အတွေ့အကြုံ feature တွေကိုဒီရှေ့မျက်နှာပြင် cover screen မှာအကောင်းဆုံးအသုံးပြုနိုင်မှာဖြစ်ပါတယ် Samsung ရဲ့နောက်ဆုံးထွက် flagship user ဖြစ်တာနဲ့အညီ Snapdragon 8 Gen 2ကိုအသုံးပြုပေးထားပြီးတိုးတက်လာတဲ့အချက်တွေထဲမှာ UFS 4.0 storage ကိုအသုံးပြုပေးထားတာလေဒီဖုန်းရဲ့တိုးတက်လာတဲ့အချက်တွေကတစ်ခုဖြစ်ပါတယ်ကင်မရာပိုင်း battery ပိုင်းကတော့မှတ်နှစ်ကလိုပဲ12 megapixel main camera 12 megapixel ultra wide lens 10 megapixel selfie camera ပါဝင်မယ် battery 3900 mAh quick charging ကတော့25 watt ပဲရမယ်ဒါတွေကတော့မနစ်ကအတိုင်းပဲဘာမှ upgrade မလုပ်ထားအဲ့တော့ကျွန်တော်တို့အနေနဲ့ကဟို performance ကြီးကျန် battery can ဆိုတာထက်ဖုန်းဆိုတာထက် fashionable ပစ္စည်းတစ်ခုကိုင်လိုက်တာနဲ့လူတွေငေးကြည့်လောက်အောင်လှတဲ့ device တစ်ခုကိုကိုင်နေနေဟိဆိုရင်တော့ Z Flip 5လေးကအကအနေထားမှာရှိတယ်အပြင်မှာဘယ်လောက်ထိမိုက်တုံးကျွန်တော်တို့အတူတူ unboxing လုပ်ပြီးတော့ကြည့်လိုက်ရအောင်ပါGalaxy Z Flip 5ပါဈေးနှုန်းအနေနဲ့8256ကို35,9800ပါကဲဖောက်ကြည့်အောင်user guide catalog တွေကတော့အများကြီးပါမယ်တိုက်စီချိုအဲ့တော့ဒီနေ့ရဲ့ကျွန်တော်ရဲ့မင်းသားကြီး Z Flip 5ဖြစ်ပါတယ် Z Flip 5ခေါ်လဲရပါတယ်သူ့ရဲ့အထူကတော့ဒီမဲ့ကျွန်တော်မြင်တဲ့အတိုင်းပဲ 6.95 mm ပဲရှိရပေါ့ဒီလိုဖြန့်ထားတဲ့အနေထားဒီလိုကျွန်တော်တို့ကခောက်လိုက်မယ်ဟေးဆိုရင်တော့ 50.1 mm ရှိမယ်ပေါ့နော်တိုးတက်လာတဲ့အချက်ကဒီ hinge ကိုသူ့ရဲ့ flat hinge နည်းပညာသုံးပြီးတော့လုံးဝစီအောင်လုပ်ပေးလိုက်တာရယ်တခုကောင်းတာကသူ့ရဲ့အလေးချိန်က200 gram မပြည့်ဘူးဗျ180 gram ဆိုတာပေါ့ပါတဲလို့ကင်လို့ကောင်းတဲ့ဖုန်းအနေထားမှာရှိတယ်ကျွန်တော်ပုံမှန်ဖုန်းတွေလိုပဲသူ့ရဲ့အပေါ်မှာမိုက်ပါမယ်ဒီဘက်ဘေးမှာတော့ကျွန်တော်တို့volume up down ပါမယ် power button မှာပဲကျွန်တော် fingerprint လေးထည့်ပေးထားတယ်အောက်မှာ speaker တစ်လုံး type C port ပါမယ် mic နှလုံးပါမယ်ပေါ့ဒီဘက်ချမ်းမှာတော့ကျွန်တော်တို့ sync injector slot လေးပါမယ်ပေါ့အပေါ်မှာ mic တစ်လုံးပါမယ်ပေါ့ပို့ပြီးတော့ကျွန်တော်တို့ရှေ့မှာပြောတဲ့ဘာမိုက်သွားတာလဲဆိုတော့သူ cover screen ပေါ့နော်ဒီကောင်ကြီးသွားတာတော်တော်မိုက်သွားတယ် 3.4 inch super AMOLED display သုံးပေးထားတယ်ပေါ့နောက်ပြီးတော့ဒီကင်မရာပေါ့နော်ကင်မရာနှလုံးကျွန်တော်ရှိမှပြောရဲ12 megapixel main camera ရဲ့12 megapixel ultra wide lens ရဲ့ဒါကတော့အရင်မျိုးဆက် Z Flip 4နဲ့အတူတူပဲဒီ selfie camera လည်း10 megapixel selfie camera အားလုံးအတူတူပဲပေါ့မပြောင်းလဲနိုင်တော့အကြောင်းအရာတွေထဲမှာတော့နည်းနည်းလေးတော့ကျွန်တော်တို့ဒီဂျားထဲမှာဒီခောက်ရလေးနည်းနည်းလေးတော့ထင်ရတယ်အဲ့ဒါကတော့ပုံမှန်တိုင်းပါပဲဒါပေမဲ့အရင်မျိုးဆက်ထက်တော့နည်းနည်းလေးတော့ပြလေးဖြစ်သွားပြီလို့ခံစားရတယ်ပေါ့ဗျာဒီခောက်ချိုးရလေးကတော့ဒါကတော့ Z Flip 5လေးကိုကျွန်တော်မြင်တွေ့ရမယ်အနေထားသူ့ရဲ့ display က peak brightness 1200 nit အထိပါတယ်အဲ့တော့ဒီမဲ့ကြည့်လိုက်ပါတော့ဒါကျွန်တော်တို့ flash level မှာနည်းတယ်ဆိုပေမဲ့ဒီကောင်မှာတော့သူ့ရဲ့ peak brightness ကလုံလောက်တယ်ပေါ့ဗျာကျွန်တော်တို့သုံးဖို့အတွက်ဖုန်းရဲ့ refresh rate အနေနဲ့ကတော့ 120Hz support ပေးတယ်ကျွန်တော် standard မှာထားသုံးတဲ့ Hz ဆိုရင်တော့ 16Hz နဲ့သုံးရမှာပေါ့နော် adaptive မှာထားသုံးတဲ့ Hz ဆိုတော့ကျွန်တော်ရဲ့အသုံးပြုပေါ်မူတည်ပြီးတော့အလိုတယောက်ချိန်ကြီးပေးမှာကျန်တဲ့ innovation တွေထက်အဓိကကျွန်တော်တို့မြန်မာပြည်မှာ Samsung ဖုန်းကိုင်နေသူတွေကပိုကြိုက်တဲ့အချက်တစ်ခုကကျွန်တော်တို့ call recording ပေါ့နော် call recording ကိုအဆင်ပြေသုံးလို့ရတာလေSamsung ဖုန်းကိုင်ပြီးတဲ့အကြောင်းတွေတစ်ခုဖြစ်တယ်ပေါ့နော်အဲ့တော့smart လဲကြတယ်ဗျာအလုပ်အတွက်လည်းအသုံးတဲ့တယ်ပေါ့နော်ကျွန်တော်တို့ less recent နဲ့ပစ္စည်းလေးဖြစ်တယ်အခု recording ဖမ်းမဟိတ်ဆိုလဲဒါအတန်ဖမ်းနေတယ်လို့မဟုတ်ဘူးအဲ့လိုဖမ်းလို့ရတယ်
အဓိကဒါပဲပေါ့နော်အဓိကအားသာချက်ဆိုတော်တော်များများကျွန်တော်တို့ဒါရောင်းတဲ့နေရာမှာဆိုလေဒီကောင်းကိုသဘောကျတယ် Samsung device တွေမှာ fashionable ဖြစ်ပြီးတော့ဟာလားကိုကအလုံးလုံးမဲ့ဟိတ်ဆိုရင်အတန်ဖန်းနေပါသည်လို့ on နေရင်လေအဆင်မပြေဘူးဗျာဒီကောင်က okay တယ်အဓိကကျွန်တော်သဘောကျတဲ့အချက်တွေမှာဒီ cover screen အကြီးပါလာတာလေသဘောကျတယ်သူတို့ကတော့ဒီကောင် cover screen ဆိုတာထက် flat window ဆိုပြီးတော့သုံးတယ်ပေါ့နော်အခေါ်အနေနဲ့ဘာနဲ့ပုံစံသွားတူလို့ဆိုတော့ကျွန်တော်ကွန်ပျူတာတွေမှာတွေ့ရတဲ့ folder icon ပုံစံလေးသူ့ရဲ့ display ကိုအချိုးလေးကိုလုပ်ပေးထားတာတော်တော်လှတယ်နောက်ပြီးတော့ပိုသုံးဝင်လာရဲဆိုတာကျွန်တော်ဒီပေါ်ကနေပြီးတော့ပဲ message ပို့တာစာရိုက်တာတွေအားလုံးလုပ်လို့ရတယ်လို့အဓိကဒီလို photo မျိုးပေါ့ကိုယ့်ရဲ့ပါတဲ့ main camera ကြီးနဲ့ selfie ပုံလေးကို share ရိုက်လို့ရတာအားလုံးကြိုက်တွေ့သိမယ်ချက်ပေါ့နော်ဒီကကျွန်တော် volume button လေးနှိပ်ပြီးတော့ထိုင်ပြီးတော့ selfie shot တွေကိုစိတ်ကြိုက်ရိုက်လို့ရတယ်ဒါ photo ပေါ့နော်ဒီဘက်ကိုဆွဲလိုက်ရင်ကျွန်တော် portraitဘက်ကိုဆွဲလိုက်ရင်တော့ကျွန်တော်တို့ video ပေါ့နော်နောက် video ဆိုလဲဒီကနေပြီးတော့ဒါလိုက် main camera ကြီးနဲ့ကျွန်တော်တို့ရိုက်လို့ရတယ်ဗျာအဓိကကတော့အဲ့ဒါဟာတော်တော်မိုက်တဲ့အချက်လို့ဒါပြောချင်တယ်ပေါ့နော်ဒီကောင်အခြားကျွန်တော်တို့ other feature တွေဒါကျွန်တော်တို့ message ဝင်တာနောက် notification တက်တာအားလုံးဒီကနေကြည့်လို့ရတာဟာပိုမိုက်နေပို့ပြီးတော့သူ့ရဲ့ feature တွေကိုအပြည့်အဝသုံးချခြင်းရင်အခုထွက်တဲ့ Galaxy Watch နဲ့တွဲပြီးသုံးရင်တော့ပိုမိုက်တယ်ပေါ့ဒီဖုန်းရဲ့ကျွန်တော် performance ဘိုင်းအနေနဲ့ကအရင်ပြောစရာမလိုဆိုတာ flagship level SoC ဖြစ်တဲ့ 8 Gen 2ကိုသုံးပေးထားတယ်။နောက် battery ကတော့3900ပဲပါတယ်ပေါ့နော်။အဲ့တော့ဒီမဲ့ကျွန်တော်အပြည့်ပေါ်ခြင်းတော့ဒီလို DT line တော့အပြည့်ပေါ်တယ်ဒါမှမဟုတ်ဒီလိုလေးကျွန်တော်ထောင်ပြီးတော့ makeup box လေးလို selfie ကိုရိုက်မယ်ဟိတ်ဆိုလဲဒါကျွန်တော် meeting call ပြောတာဘာညာဆိုလဲဒီလိုလေးပြောမယ်ဟိတ်ဆိုလဲပို့ပြီးတော့မိုက်တယ်ပေါ့နော်။အဲ့တော့ Samsung ရဲ့ကျွန်တော်တို့ flagship level ဖုန်းတွေဖြစ်တာနဲ့အညီသူ့ရဲ့ camera megapixel နေတာများတာခဏအသာထားပေါ့ဗျာ။ကျွန်တော်တို့ဒီဗီဒီယိုတွေပဲရိုက်တာပဲဖြစ်ဖြစ် selfie portrait တွေပဲဖြစ်ဖြစ်သူ့ရဲ့ photo image processing ဘိုင်းနဲ့အကောင်းဆုံးပုံထွက်ကို low light မှာကောဒါပုံမှန်အနေထားမှာရောကျွန်တော်တို့ social media ပေါ်မှာတင်ဖို့အကောင်းဆုံးပုံရိပ်တွေရိုက်အောင်သူ့ရဲ့ image processing နဲ့ပြင်ပေးတယ်ဗျာကင်မရာမှာပါတဲ့ feature တွေကိုကျွန်တော်တို့ပြောရရင်ကျွန်တော်ပုံမှန် portrait ပါမယ် photo ပါမယ် video ပါမယ် 4K 16 fps ဗီဒီယိုကိုကျွန်တော်ရိုက်လို့ရတယ်ပေါ့နော် 4K 16 fps ရတယ်ဒါရှေ့ကင်မရာကနေကိုရိုက်လို့ရပါပေါ့နော်ဒီရှေ့ selfie camera main camera မှာလည်း 4K 16 fps ရိုက်လို့ရတယ်နောက် OIS ပါတယ်နောက် steady မှုတွေပါတဲ့အတွက်ကတော့ shaky ဖြစ်တဲ့နှုန်းကိုလည်းအကောင်းဆုံးထိန်းပေးနိုင်လိမ့်မယ်နောက်ဒီ mode မှာတော့ကျွန်တော် pro mode ပါမယ်နောက် pro video single take နောက် night move full panorama နောက် super slow motion hyperlapse portrait video director view ပေါ့နော် director view ကတော့ကျွန်တော် dual camera ကိုပြောတာပါအဲ့တော့ကျွန်တော်တို့ပုံမှန် Samsung ဒီ flagship level တွေမှာပါနေကြအနေထားတိုင်းမှာပါတာဖြစ်ပါတယ်အဲ့တော့ camera ကတော့ကျွန်တော်တို့အရင် exam နေတော့ကျွန်တော်လည်းဒီနေ့ဒါအချိန်မီခရီးမသွားခင်အမြဲဆုံးလေးရိုက်ပြီးလိုက်တာနောက်ရက်တွေလည်းကျွန်တော်ခရီးသွားမှာမလို့နောက် cover screen မှာတခုသုံးလို့မရတာကျွန်တော် third party app တွေကတော့ဒီမှာ shortcut ထားပြီးသုံးလို့မရသေးဘူးပေါ့နော်အဲ့ဒါကတော့ကန့်သက်ချက်ရှိတယ်နောက်တစ်ခုအားနည်းချက်တစ်ခုအနေနဲ့ပြောစရာရှိတာ battery က3900ပဲပေါ့နော်မိနစ်ကပါတဲ့ battery တိုင်းပဲဒီနှစ်မှာလည်း3900မှာဒီ screen size ကြီးလာတဲ့အချိန်မှာဘယ်လောက်ထိ battery ခံနိုင်လဲတော့ကျွန်တော်တို့အခုစဉ်းစားရရှိရအဲ့ဒါပဲပေါ့ဒါကတော့ကျွန်တော်တို့ကဒီဖုန်းတွေကိုbattery ကြီးတယ်တည်တယ်သုံးဖြတ်လို့ပါတကယ်တမ်းကတော့ကျွန်တော်တို့ကdesign မိုက်ပြီးတော့တော်တော်လှတဲ့ဖုန်းတစ်လုံးရှာနေပြီဟေ့ဆိုရင်ပေးကြတယ်မျက်လုံးထဲမှာပြေးမြင်မှာဒီ Z Flip 5လို့ပဲကျွန်တော်တို့ထင်တယ်ဒါကတော့ကျွန်တော်တို့ Samsung Z Flip 5မှာကြားရတဲ့အတန်အနေထားပါဒါခေါက်ဖုံးတစ်လုံးအနေနဲ့ရတဲ့သူ့ရဲ့ dual speaker stereo နဲ့ကျုံးပိုင် AKG ရဲ့အတန်ထွက်ကတော်တော်အဆင်ပြေတယ် mic တွေဆိုတဲ့အထဲမှာပါပါတယ်Samsung ရဲ့ flagship level ဖုန်းဖြစ်တာနဲ့အညီကတော့သူ့ရဲ့ဒီ color saturation တွေဘာညာကတော့ကျွန်တော်အထွေထူးမပြောတော့ဘူးတော်တော်အဆင်ပြေပါတယ်နော်ကျွန်တော် peak brightness ကလည်း1200နစ်အထိရတာတော့မစိုးဘူးပေါ့နော်ဒါပဲဗျာပုံမှန် flagship level တွေထက် peak brightness နဲ့ဆိုပေမဲ့ဒီခေါက်ဖုံးတစ်လုံးမှာရတဲ့ရုပ်ထွက် color ကြီးတွေကတော့ကျွန်တော်တို့အတွက်ပြည့်စုံလုံးလောက်တယ်ကောင်းမွန်တဲ့အနေအထားမှာရှိရဲ့ display တစ်ခုကိုပြောချင်ပါတယ်ဒီနေရာမှာကျွန်တော်တို့ကဒီဟာပုံဖွေးကြီးတွေပါမြင်ရတယ်ဆိုတော့တကယ်တော့ brightness တွေများလို့ပါကျွန်တော်ရှုပ်ပြလိုက်ပါမယ်
တို့အဓိကပြဿနာလေးဒီကောင်ဒါပဲပေါ့နော်ကျွန်တော်လုံးဝ strand လောက်လိုက်တဲ့ခါမှာတခါလေးကြာရင်ရိုက်ထားတဲ့ main ဒီ object ကြီးက content area ကြီးပါသွားပေါ့ပုံမှန် site ကဒီတက်သေးတယ်ဗျာကျွန်တော်တို့ကြည့်ပြဟိဆိုနော် YouTube ကြည့်ရင်လည်းအဲ့ပြဿနာလေးတော့ကျွန်တော်တို့ရှိနိုင်ပါတယ်ဆိုအဲ့လိုပေါ့နော်သူ screen size က 16:9 နဲ့ကြည့်ရင်တော့ okay အဲ့ဒီ strand လောက်လိုက်ပြီးဆိုရင်ကျွန်တော် content area ကြီးပါသွားတာပေါ့နော်အဲ့ဒါလေးတော့ရှိမယ်6.7 inch ရှေ့လေမျိုးကြီးနဲ့ကျွန်တော်တို့ကြည့်ရမှာပါအဲ့တော့အယောင်ပါညာတော့ကျွန်တော်တို့ဒီမှာလဲဒီ flagship level ဖုန်းတစ်လုံးမှာကျွန်တော်တို့ဘာမှအိတ်ကြီးမများတော့ဘူးဗျာဒါနမူနာကျွန်တော်တို့ကဒီ footage ရှေ့ရိုက်တဲ့အခါမှာကြည့်လို့ရအောင်လားထည့်ပေးတာပါတကယ်မိုက်ပါတယ်အကြီးကြည့်လို့မရအောင်လားပေါ့နော်ကျွန်တော်ဒါပြန်ပြီးတော့ခြုံပြီးထားတာဒီရော face screen ဆိုအဲ့လို special ဇုံကြီးဆွဲပြတာဗျာအဲ့တော့ကျွန်တော် connect area ကြီးပါအောင်လို့နော်ဇုံဆွဲလိုက်တော့အဲ့လိုပါအဓိကပြဿနာအဲ့လိုပါပြီးရင်ကျွန်တော်တို့ရဲ့ viewer တွေကမင်းဦးပါအဲ့ဒါပဲပေါ့ဗျာ display ဘိုင်းနေတော့ကျွန်တော်တို့ကအထူးထူးမပြောတော့ဘူးเนาะဒါကျွန်တော်တို့ Samsung ရဲ့ flagship level ဖုန်းတစ်လုံးညစ်တာနဲ့ညီမိုက်တယ်အဓိကကျွန်တော်တို့ဒီကောင်ဝင်မဲ့သူကလည်းအားလုံးသိတဲ့အတိုင်းခောက်ချင်လို့ဝယ်တာနောက်သူဒီ Samsung flip phone တွေရဲ့အားသာချက်ကလည်းသူကဒီကျွန်တော်တို့ကိုကြိုက်တဲ့ degree ကိုဒီလိုထားလို့ရတယ်တချို့ဖုန်းတွေကအဲ့လိုမရအောင်အခြားခောက်ဖုန်းတွေကဒီလိုလေးသိကြိုက်ထားလို့ရတယ်အခြားခောက်ဖုန်းတွေကဒီလိုထားခြင်းထားလို့မရအောင်เนาะအဲ့လိုအနေထား Samsung ကတော့လုံးဝဟိုဒီ generation လဲ9ခုမြောက်ရှိလာပြီပေါ့နော်မျိုးဆက်ကလည်း50ရှိလာပြီဟဲ့ဆိုတော့သူ့ရဲ့ဒါ big quality တိစောက်ပုံအားလုံးဟာပို့ပြီးတော့ပိုမိုက်လာတယ်ပိုကောင်းလာတယ်ပေါ့နော်အဓိကအဲ့ဒါပါဒါပေမဲ့မတိုးတက်လာတဲ့အကြောင်းအရာတွေမှာတခုရှိတာပါရှိသေးတော့ဆိုတော့ကျွန်တော်တို့ဒီ IP rating အနေနဲ့ဆို IP88 ပါတယ်ပေါ့နော်ဒီတဲရီဖုန်းတွေဝင်နေဟဲ့ဆိုတော့ဒီ hinge ကတော့ဒါပြတ်နိုင်တဲ့အနေအထားရှိရပေါ့ဗျာဒီမဲ့ခောက်တာအဲ့တော့ရေးစုခံတယ်ဒါပေမဲ့တဲတွေအမှုံအမွားတွေတော့ဝင်တာမခံနိုင်တဲ့အနေအထားမှာရှိပါသေးတယ်အဲ့တော့ဟာပဲပေါ့ဒါပေမဲ့ကြုံလို့ကတော့ကျွန်တော်ဒီမဲ့ mobile legend ကတော့ကောက်ဆွဲထားလိုက်သေးတယ်နော် mobile legend user တွေအတွက်အဓိကကျွန်တော် unbox လုပ်တဲ့အချိန်မှာကောက်ဆွဲထားတာပေါ့ဆိုဒီကောင်ကမြန်နေဗျာနော်မြန်တော့ကြတော့ကျွန်တော်တို့ပြလိုက်တာပေါ့နော် Agent 2မှာ Ultra ပွင့်ပါတယ်နော်အဲ့တော့ mobile legend ဆော့ခြင်းတဲ့သူတွေဆိုရင်တော့ဒီမဲ့ကျွန်တော် Z Flip 5က Ultra ထိပွင့်နေပေါ့နော်mobile ပတ်ကြီးကတော့ smooth extreme ပါညာပွင့်မှာပေါ့ဒါကြီးကတော့ game ဆော့ဖို့တော့ဒါကြီးကိုမဝဲနဲ့เนาะဒါကြုံလို့ကျွန်တော်ကပြလိုက်တာ gaming performance ပါညာဆိုဒီ mobile legend သမားတွေအတွက်ဒါကျွန်တော်တို့ပြလိုက်တာ PS လည်းနိုင်တယ် AC big quality ဘိုင်းအနေနဲ့ကျွန်တော်တို့ပြောရရင်တော့ तू ကဟိုအရင်မျိုးဆက်ကတော့ဒီလောက်ကြီးကျွန်တော် glossy finish မဟုတ်တာဖြစ်တဲ့အတွက်တော့ဒီလောက်လက်ရမထင်ဘူးဒီကောင်ကတော့တော်တော်ဒီမဲ့ကျွန်တော်လက်ရထင်တာဟာတွေ့ရလိမ့်မယ်ကျွန်တော်လက်ရထင်တယ်ပေါ့နော်အဲ့တစ်ချက်တော့ရှိရဲ။နောက်ဒီကောင်ကိုလောလောဆယ်မှာကျွန်တော်တို့က pre order တင်ခြင်းကျွန်တော်တို့ဆိုင်မှာလည်းတင်လို့ရတယ်နီးစက်ရ Samsung ဆိုင်ကောင်တာရှိရဲ့ဆိုင်တိုင်းမှာလည်းတင်လို့ရတယ်ဈေးနှုန်းက8256ကို35,9800ငွေသေးပြောင်းလဲပေါ်မူတည်ပြီးတော့လည်းအတက်ကြရှိနိုင်တယ်လို့တော့သူတို့ Samsung ဘက်ကနေပြီးတော့ကြော်ညာထားတာရှိရပေါ့နော်ကျွန်တော်တို့ဆိုင်တွေဘက်ကိုအဲ့တော့တကယ်လို့ဝယ်ချင်နေဟိဆိုရင်နီးစက်ရဆိုင်တွေမှာကျွန်တော်တို့ order တက်လို့ရနေပြီအဓိကဒီဖုန်းကိုဝယ်မဲ့သူတွေကလည်းကျွန်တော်စိတ်ချင်တာဂိမ်းဆော့ဖို့ဆိုတာထက်ကိုကင်တဲ့ device က premium ဆန်တဲ့ design ဟလာငါဖုန်းလေးကိုထုတ်ကင်လိုက်ပြီဆိုတာနဲ့လူတကာလှည့်ကြည့်မဲ့ design ကဒီ Z Flip 5မှာအပြည့်အဝပေးနိုင်ပြီဗျာတေးကြတယ်ကြစ်လက်တဲ့လုံးဝတိဆောက်ပုံSamsung ကလည်းပြောပါတယ်အမှားအနည်းဆုံးတိဆောက်ထားတာ generation 50ရှိပြီဗျာသူ့ရဲ့ခောက်ဖုန်းတွေမှာတော်တော်မိုက်လာတာကောင်းတဲ့ချက်နောက်လောဆယ် pre order တင်မယ်ဟိဆိုရင်လည်းဒါကျွန်တော်တို့ဒီ smart cover တွေဒီမဲ့ကျွန်တော်နမူနာတော့ပြထားတယ်အဲ့လိုမျိုးပုံလေးတွေဗာ sticker လေးတွေဗာပေးမယ်ပေါ့နော်လက်ဆောင်တွေမှာပါတယ် Z Flip 5ကိုဝယ်မယ်ဟိဆိုရင်သူနဲ့တွဲဖက်အသုံးပြုနိုင်တဲ့ဒါဒီအဲ့နေရာပဲကြီးညာထားတဲ့ဒါ Samsung Galaxy Watch 6တွေကိုဝယ်မယ်ဟိဆိုရင်25% discount နှစ်ချက်ပါ earbud ပါတဲဝယ်မယ်ဟိဆိုရင်35% discount ပေးအောင်ပါပေါ့နော်ဒါသူ့ရဲ့ဒါ Samsung ချစ်သူတွေအတွက်သတင်းကောင်းနောက်တစ်ခုအနေနဲ့ကကိုယ့်လက်ထဲမှာZ Flip 4ကင်ထားတယ်ထွက်ရင်လုပ်ချင်တဲ့ဟိဆိုရင်လဲလို့ရတယ်ပေါ့ဗျာအလွယ်တကူပြောရရင်အဲ့လို Z Flip 4ကင်ထားရပဲဖြစ်အခြား Samsung device တွေကင်ထားရပဲဖြစ်လဲချင်လဲလို့ရတယ်ဒါပေမဲ့ Z Flip 4ကင်ထားတဲ့သူတွေအနေနဲ့ကZ Flip 5ကိုတက်ဝယ်ခြင်းရင်3သိန်း Samsung ကနေ discount ပေးအောင်ပါပေါ့နော်သူပေါ့သူ trade in လဲလို့ဒီပစ္စည်းရဲ့တန်ဖိုးရတာအပြင်ကို Samsung က3သိန်း discount shop ပေးအောင်မယ်လို့ပြောပါတယ်အဲ့တော့နီးစက်ရဆိုင်တွေမှာသွားပြီး pre order တင်လို့ရပါပြီအဲ့တော့ကျွန်တော်တို့အထွေထူးနေနဲ့ဒီဖုန်းကိုအရင်ကြီးကျွန်တော်တို့ကဘာမှပြောစရာမရှိဘူးဒါ Samsung ရဲ့ပစ္စမမြောက်မျိုးဆက်မှာတော့တော်တော်မိုက်ပြီးတော့တော်တော်ကျန်းတဲ့ခောက်ဖုံးတစ်လုံးကိုထွက်လာပြီပေါ့ဗျာအဲ့တော့ကိုအနေနဲ့ကိုရဲ့ဖုန်းကိုထုတ်ကင်လိုက်တာနဲ့လူတကာငေးကြီးနေတဲ့ fashionable ပစ္စည်းတစ်ခုလို့သုံးကျင်တဲ့ဟိဆိုရင်တော့
အခုပဲ Z Flip 5ကို order တင်လိုက်ပါလို့ပြောရင်းနဲ့ကျွန်တော်ဒီနေ့ unboxing လေးကိုဒီမှာနေအဆုံးသတ်ပါတယ်အားလုံးဘိုင်းဘိုင်ပါ